กินีปีนี้ดิโมโซมิโอเนเธอมาสกังสีฮะบงเจตักขัดเคเรตัวเอเยตาตีส่งเทียยามุชิเคบาร์เรดิโมโซมิโอเนโดยากุจิโยมาสกังสีตะกะมัสลาสัตย์เยนิมันเนสโอปายงะไตเลเยเนบงเจตักขัดเคเรตัวเอเยตาตูตีส่งบีตูทีเฮเดียยาชิเคเดลุดีดาคันริยาเบอบาร์เรစကောင်စီတက်ကတိုက်လေရင်နစီနဲ့မက်စလာ17ရက်နေ့မနက်9နာရီဝင်းကျင်မှာတစ်ကြိမ်မနက်4နာရီလောက်မှာတစ်ကြိမ်မနက်9နာရီဝင်းကျင်မှာတစ်ကြိမ်တိုက်ခိုက်ခဲ့တာလို့သိရပါဗျ။မနက်4နာရီအချိန်မှာစကောင်စီတက်ရဲ့လေကြောင်းပစ်ခတ်မှုကြောင့် KNDFB 09ကတပ်ဖွဲ့ဝင်တယောက်လည်းဘုံထိမှန်ပြီးကြဆုံခဲ့တယ်လို့ KNDF တက်ရင်ကသတင်းထုတ်ပြန်ထားပါဗျ။ကီနီပီဒီမိုဆိုမြို့နယ်အတွင်းမှာစစ်ကောင်စီတပ်ကလေကြောင်းအတုံးပြုပြီးတိုက်ခိုက်တာကိုအခုမက်စလာအတွင်းမှာနေ့တိုင်းနေ့ပါပြုလုပ်နေပြီးတိုက်ပွဲဖြစ်ပွားတာမျိုးမရှိတဲ့နေရာတွေမှာလည်းလေကြောင်းကနေဘုံကျဲတိုက်ခိုက်မှုတွေလုပ်နေတယ်လို့ KNDF ကတာဝန်ရှိသူတဦးကပြောပါဗျ။